တရီသောပါဆက်လက်ပြီးတောင်းဆိုထားတဲ့ဒီခေါင်းကိုတောင်းဆက်ပြီးရှင်ပါတယ်တရီသောပါအိတ်ကိုဒီခေါင်းတစ်ပုဒ်တောင်းဆောင်လို့ပါအစိုးရကျုံဝန်းတိုင်းတီဆိုထော်ရီရှိတ်နမတီတာဒီခေါင်းပါတောင်းဆိုရဲခန်စားချက်ကကျွန်တော်တို့မင်းပဲလို့မရဒီခေါင်းရှိတဲ့ပုဒ်ဖဲ့နေလို့ပါအဝိမရခိုင်နေရတဲ့ရခိုင်သူရခိုင်သားတိလေးတော့ရခိုင်သူရခိုင်သားတိအတွက်လင်းဖိတ်ပါရင်ကျွန်တော်ကရသေတောင်နေလိုက်တောင်ကပါကျွန်တော်နာမည်က1 more to ဖိတ်ပါရင်အခုမလေးရှားနိုင်ငံကိုရရှိနေပါတယ်ဆိုပြီးကကျွန်ဝန်နိုင်ရဲ့ရှိုင်းနမတီတာဆိုရင်တိထောက်ရှင်ကိုတောက်ဆိုပြီးကြပါတယ်အလုံးသောအပီနတ်ဆောင်နေရတဲ့ကျွန်တော်တို့အမျိုးလိုနေခံစားနားဆောင်ပေးကြပါမယ်အမျိုးသားရေအတွာနုကရာပီခရခိုင်တဇံအလာရှိန်မတိရာဒီတမိုင်းငရောင်းမှာအခေခိုင်မရိုင်းလေးစီဖို့နောက်အသားနဲ့နောက်ခဲထားစတိပိကလီလာစတိပိကလီလာမိလိုက်ရှောင်းရောင်းရှိုင်းရိုင်းနမတိတာမိလိုက်ရှောင်းရောင်းရှိုင်းနမတိတာအထောင်ရဲအမရောင်းမအရောင်းမတော်ရစလိုက်ဒီကမစ္စာဘလူးရာဂတနာအဆိုင်ရလူလို့ရှောင်းမင်းရှောင်းရာအရိုင်လေးကိုအခါကိုရှုပနာတပဲ့လီရမယ်မောင်းလို့အလေးကဲကမာမိစားရှောင်းလာပကေကရောမိတာတိပွေရီစက်တီကွန်ယူယူမရာကင်းနလုံးကနေရာအပူလို့ကွာတမျိုးသွားလို့ကဲကမာနောက်ခန္ဓာဆုံးလေးလေနောက်ရတော့သမိုင်းကောင်းတော့ဝိဟောဆက်ဖို့ငရုတဝံပါအမျိုးဘာသာသာသနာအတော်ရာသူနဲ့စိမိရာခိတာဒေါဝါဆံမှုလောက်ပေါင်းဆောင်မနာမိစ္ဆာဝါဒလူမျိုးပါပါဒီမိမာရှိသောသီလာဒီရီဝသောသောသီလာဒီပင်မထားဖို့မဖိုင်နိုင်ပါအာရိယံမျိုးလိုအောင်စင်ကားမှာဘာဂီဝံမျိုးလိုအောင်စင်ကားပါရခိုင်ပြည်သားလိုအောင်စင်ကားပါရခိုင်ပြည်သားလိုအောင်စင်ကားပါအာရိယံမျိုးလိုအောင်စင်ကားပါလာရှောင်းလာပကေကရောမိတ္တတပွေရီစက်တီကွန်ယူကျူမရာကတဲ့နှလုံးကဒဲရာအပူလုံးပါတမျိုးသွားလုံးကဲကမာ
le na ra song wa pa mai ka o to we ho sa pu ma ro ta wen ba a myo ba na ta da na a to ra tu ne si me ra ki ta da wo ba sa ngu lo pa sa ma na mai sa wa da lu myo ba ta de pe ma shi taw ti la de ri go taw taw ti la de pre ma tha pho ma phai nai ma aryan myo lo aw lo san ga ba